ตอนนี้ที่เปียวว่าเลยตัวเนี้ยเราซาตุยาเราโหเตียวไปบ่เนาะเตียวว่าเจ้าคงนี่เตียวว่ามาซาเปียวติดไปต่อไปมาบลูขึ้นล่ะเลยสัวเจ้าไรดาฟูซาลุยเปียวมาบ่เนาะทาวราลินไรดาโหติดทางทาเลยอ่าเนี่ยตัวเนี้ยดูแลตัวเองพี่ว่าดูไรดาลอยเนี่ยเจ้าว่าบ่ชิดติดตาเลยลิ้นนี่จองงานนี่จามาแล้วเท่าไรดาว่าเตียวจองเลยเตียวตีเอาเนาะโอเคว่ะ โอเคกูก็เลยเป็นเชฟพี่ไอฟิลิเลียร์เราเด็กเกี่ยวกับอะไรกูว่าโอ้บลูเบียร์มันมีกลับบ้านโอ้แข่งเคมีอะไรเลยเราจะรู้ตั้งแต่ตัวมีเลี้ยงชาวแล้วมาสัวไปพี่ๆรู้ไม่ชินคงสิลูกชาหมูเราชิบอะไรมาเลยเหรอเนี่ยบางทีอ่ะเนี่ยเสียใจมาสิทีนี้อันนี้สาวพี่เราเจ้าในเดียวน้าเล่หมูเองเนี่ยเชื่อใจมาสิน้าเล่หมูเอพี่เนี่ยเออน้องยิ่งตาบาสิลูกสุดเราไม่ไหวทุกคนพูดสักคำเลยสุดท้ายมาเลียร์เราถ้ามาเป็นโรงเร
ချစ်တဲ့မောင်လေးနဲ့ဒါပူစာပါတဲ့အတွက်မမတို့ကတော့ဝမ်းသာဟုတ်ကဲ့ပါညီမလေးဒီတို့သားလေးနဲ့တို့သမီးလေးရာသပတ်ယူမြေချပေါင်းသိနိုင်ပါစေလို့စီးပွားရေးဒီလားတိုးတက်ပါစေလို့ဒီများနဲ့ဆုတောင်းပေးပါတယ်ညီမလေးရဲ့ဟုတ်ကဲ့သူ relationship စကြရရပေါ့เนาะညီမနဲ့အတူတူအတိုင်းအတိုင်းမိမိရှိတယ်ညီမခဲဟိုကလည်းညီမတို့အတွက်ကိုအကောင်းမွန်ဆုံးကောင်းမွန်ဆုံးညီမတို့ဆိုရင်အကိုတယောက်လိုပဲပေါ့เนาะသူတဲ့ဆိုခင်မငောင်းတယောက်လို့ဆိုညီမတို့ပရာဟိတအဖွဲ့မှာဆိုလဲသူလည်းဥဆောင်ပေးရပေါ့เนาะဟုတ်ဆိုတော့အထွေသူကတော့ပြောစရာမလိုပါဘူးသူတို့ညောင်ကတိုင်းအတိုင်းမိမိနားလည်မှုလည်းရှိပြီးသားဆိုတော့လေအဓိကညီမတို့အဓိကပေါ့เนาะအမှုပညာလုပ်တယ်ဆိုတာနားလည်မှုကအဓိကပဲဆိုတော့လေညီမခဲကလည်းနားလည်မှုရှိတယ်တစ္ဆာရှိတယ်ယောက်ျားတယောက်ဆိုတာအပြည့်ဝယုံကြည်တယ်အဲ့တကြောင်လို့ညီမအခုလို့ဝန်းနေဝန်းတာဖြစ်လဲအခုကနည်းနည်းဖြစ်တာနေရပေါ့เนาะဟုတ်ကဲ့အရာသပံယူမြေကြအတန်းကြီးမြင့်မြင့်များစွာနဲ့ဒူစိတ်ချမ်းသာကိုကျမ်းမာစွာနဲ့နိုင်ငံ့အကျိုးပါသာသာသနာအကျိုးသိဖို့နိုင်တဲ့မိသားစုလေးဖြစ်ပါစေလို့ဆုတောင်းပေးပါတယ်အဓိကတော့နှစ်ယောက်လောက်ချက်တယ်လေပြီးတော့တယောက်နဲ့တယောက်ကပရာဟိတလုပ်တဲ့စိတ်ချင်းနဲ့တူတယ်အဲ့နှစ်ခုရဲ့နဲ့ကျွန်တော်ကဘောအောင်ရင်ဆိုင်ပါမှာပါဟုတ်ပရိသတ်ကြီးအနေနဲ့ဂျူတို့အခုလိုမျိုးဟိုပေါ့နော်ဂျူရဲ့နှုတ်ပညာလှုပ်ရှားမှုကိုစလုပ်ကြတဲ့အစဉ်ဆိုင်အားပေးလာတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဆက်လက်ပြီးတော့လည်းဒီထက်မကပုံမှုပြီးတော့ဟိုအားသွန်ခွန်ဆိုင်လုပ်သွားမှာပါအနုပညာလုပ်တွေကိုအဲ့တော့ဆက်ပြီးတော့လည်းချစ်ပေးကြပါအားပေးကြပါလို့ပြောချင်ပါတယ်ရှင်ဂျူရဲ့ပရိသတ်တွေလည်းပြောပေးပါဟုတ်ကဲ့ကျွန်တော်ကလည်းအမှန်တိုင်းပြန်ဂျူရဲ့ပရိသတ်တယောက်ပါပဲအဲ့တဲ့အကြောင်းဂျူကိုကျွန်တော်တယောက်တည်းပိုင်နာမဟုတ်ပါဘူးကျွန်တော်လည်းပရိသတ်နဲ့တန်းတူအကုန်လုံးအတူတူပိုင်ပါတယ်လို့အားလေးပြောချင်ပါတယ်ရည်စစ်တင်ပါတယ်အားလုံးကို